FBI စုံစမ်းရေးအခန်းထဲမှာ Hatch ဟာသူ့ရဲ့တန်ရာတွေကိုမိချစ်နဲ့ကပ်ပြီးကုသနေပါတယ်။သူ့အနားမှာဝမ်ပုလေတကောင်လေးရှိနေပြီး FBI agent တွေကဒီလူတွေဘသူတွေလဲလို့တွေးနေကြပါတယ်။ဒီဖြစ်ရပ်တွေကလွန်ခဲ့တဲ့ရက်သက်ပတ်အနည်းငယ်ကတည်းကစတင်ခဲ့တာပါ။ Hatch ဟာဇနီးထသူဘက်ကသမီးဆမ်မီနဲ့သားဘရေဒီတို့နဲ့အတူပျော်ပျော်ရွှင်ရွှင်နေထိုင်ပါတယ်။ဒါပေမဲ့သူ့ရဲ့အလုပ်ကပိုပြီးဆိုးရွားတဲ့ဘက်မှာရှိပါတယ်။သူဟာအစိုးရအတွက်လုတ်ချန်တက်ဖြတ်သူတူဖြစ်တာကြောင့်နာကျင်မှုတွေးထွက်တန်ယူမှုလေးနဲ့ပြည့်နှက်နေတဲ့ mission တွေအတွက်ညတန်းခေါင်မှာအိမ်ကနေမကြာခဏထွက်ခွာရပါတယ်။ဒီလိုအခြေအနေကြောင့်မိသားစုထမင်းစားပွဲနဲ့ပွဲလန့်သပင်တွေကိုသူမကြာခဏလွှဲချော်ခဲ့နာတယ်။ဒါကြောင့်ဘက်ကဟာသူတို့ရဲ့ဆက်ဆံရေးအပေါ်မှာနေတိုင်းပိုပြီးစိတ်ပြက်လာပါတယ်။ Hatch အိမ်မှာရှိတဲ့ရက်တွေမှာသူနဲ့သူမိသားစုအကြားအကွာအဝေးကိုခံစားလာရပါတယ်။ဓမ္မနက်မှာတော့ဘက်ကနွေရာသီကျောင်းပိတ်ရက်နီးလာပြီးဖြစ်ကြောင်းပြောပြပါတယ်။ဒါကြောင့် Hatch ကဒီနေ့ mission ပြီးရင်အစီအစဉ်တွေစီစဉ်ပေးမယ်လို့ကတိပေးလိုက်ပါတယ်။စိတ်ပြက်နေတဲ့ဘက်ကတခုခုပြောဖို့လုပ်ပေမဲ့မပြောတော့ဘဲအလုပ်သွားဖို့ထွက်သွားပါတယ်။နောက်ပိုင်းမှာ Hatch ဟာဟိုတယ်ဂျိုခန်းမှာတူပစ်မှတ်တွေဓာတ်လေကားထဲရောက်တဲ့အထိစောင့်နေပါတယ်။ Out of service ဆိုင်ဖို့ကိုတက်ပြီးနောက်သူတို့နောက်ကနေဝင်သွားပါတယ်။မြန်ဆန်တဲ့လှုပ်ရှားမှုတွေနဲ့သူဟာလူတယောက်စီကနေတင်နတ်မယူပြီးလက်ချင်းရှင်တိုက်ခိုက်ပါတော့တယ်။ဓာတ်လေကားရဲ့ကျင်းမြောက်တဲ့အခန်းထဲမှာတပြိုင်နက်တည်းတိုက်ခိုက်မှုမျိုးစုံကိုရင်ဆိုင်ရပါတယ်။လူတယောက်ကအရေးပေါ်လိုင်းကိုခေါ်ဖို့ကြိုးစားပြီးမဲ့ Hatch ကတားဆီးပြီးဖုန်းကိုလည်းလက်နက်တစ်ခုအဖြစ်အသုံးပြုပါတယ်။လက်တီနဲ့ခြေထောက်တွေနဲ့အပြန်အလှန်ထိုးကျိတ်ပြီးနောက် Hatch ကအားလုံးကိုဖယ်ရှားပစ်ကလူတယောက်ရဲ့အိတ်ကတ်ထဲကနေ data ကတ်တစ်ခုကိုယူလိုက်ပါတယ်။ရုတ်တရက်ဂိုင်းဝင်တယောက်ကတေနတ်နဲ့ပစ်ဖို့ကြိုးစားပေမဲ့ Hatch ကသူ့တေနတ်ကိုအမြန်ဖုတ်ပြီးအဲ့ဒီတေနတ်နဲ့ပဲသူ့ကိုတတ်လိုက်ပါတယ်။အဲ့ဒီနောက် Hatch ကမီးဖို့ချောဘက်ကနေထောက်ဖို့ကြိုးစားပေမဲ့သူ့ကိုစောင့်နေတဲ့တေနတ်တွေနဲ့လူအုပ်စုကိုတွေ့လိုက်ရပါတယ်။အဖွဲ့ကတေနတ်ဖွေပစ်လိုက်တာကြောင့် Hatch ဟာပရိဘော့ကာတွေနောက်မှာပုံနေရင်ဓာတ်စီကန်တစ်ခုကိုတွေ့ပါတယ်။အဲ့ဒါကိုသူတိုက်ခိုက်သူတွေစီပစ်လိုက်တဲ့အခါပောက်ကွဲမှုတစ်ခုတည်းနဲ့အားလုံးကိုသေစေခဲ့ပါတယ်။နောက်ထပ် Hatch ကကားပါကင်ကိုသွားတဲ့အခါဓာတ်တွေနဲ့ဂိုင်းအဖွဲ့တစ်ခွက်နဲ့ရင်ဆိုင်ရပါတယ်။သူဟာနန်ရန်တစ်ခုတာနဲ့ဆွဲဖျက်ထားတဲ့ပိုက်နဲ့ခါးပတ်ကိုလက်နက်အဖြစ်ယာယီအသုံးပြုပြီးတိုက်ခိုက်မှုတဲ့ခုံဝင်လိုက်ပါတယ်။ဒီလူတွေကတိုက်ခိုက်တဲ့နေရာမှာသိပ်မကောင်းတာကြောင့် Hatch ကတူတို့ကိုအလွယ်တကူသုံးချလိုက်နိုင်ပေမဲ့တိုက်ခိုက်နေရင်ဒဏ်ရာအတော်များများရခဲ့ပါတယ်။ mission ပြီးတဲ့နောက် Hatch က data ကတ်ကိုပေးအပ်ဖို့သူ့ရဲ့အထက်လူကြီးထစ်သူဘာဘရာကိုတွားတွေ့ပါတယ်။ data အဆင်ပြေချောင်းအတီးပြုတ်ပြီးနောက်ဘာဘရာက Hatch ရဲ့အကျွေးဟာဒေါ်လာ10သိန်းကျော်တော်ပြီးဖြစ်ပြီး30 မီလီယံကျန်သေးချောင်းထောပါတယ်။အဲ့ဒီအကျွေးတွေကရိုရှားလူဆိုးကိုင်းဝင်တယောက်ရဲ့ငွေကြေးတွေပျက်စီးသွားတာကြောင့် Hatch ကပြန်ဆက်နေရတာဖြစ်ပါတယ်။နောက်ထပ် mission တစ်ခုအဆင့်တစ်ဖြစ်နေပေမဲ့ Hatch ကအနားယူဖို့လိုအပ်ကြောင်းပြောလိုက်ပါတယ်။ဘာဘရာကသူ့ကိုအားလက်ရက်ပေးဖို့ခွင့်ပြုလိုက်ပေမဲ့ဒီအလုပ်က Hatch ရဲ့ပင်ကိုတဘာဝပဲလို့ထောက်ပြလိုက်ပါတယ်။နောက်ပိုင်းမှာ Hatch ဟာကိုဝင်ရဲ့ဘန်ကာပေါ်က Plumberville လို့အမည်ရတဲ့နေရာကိုကြော်ညာထားတဲ့စတစ်ကာတစ်ခုအကြောင်းစဉ်းစားမိပါတယ်။ဒီနေရာကိုသူကလေးဘဝကတည်းကသွားခဲ့ဘူးတာပါ။သူဟာသူ့မိသားစုကိုနေရာဒီမှာအဲ့ဒီနေရာကိုခေါ်သွားမယ်လို့ကြေညာရင်းဟောင်းနွမ်းနေတဲ့ကြော်ညာဗီဒီယိုတစ်ခုကိုပြသခဲ့ပါတယ်။ဒီနေရာကိုဘယ်သူမှစိတ်မလှုပ်ရှားကြပါဘူး။ဒါကြောင့် Hatch ကသူတို့စိတ်ဖြုံးလဲသွားအောင်အတူတကွအမတ်တရားတွေဖန်တီးကြမယ်လို့မိန့်ခွန်းပြောခဲ့ပါတယ်။ခရီးသွားတဲ့နေ့မှာမိသားစုကအငင်းစား FBI agent တီတူ Hatch ရဲ့ဖခင် David ကိုခေါ်ဖို့အငင်းစားကေဟာတစ်ခုမှရက်နာခဲ့ပါတယ်။သူတို့ဟာခရီးသွားရင်တချင်းဆိုတဲ့အထိအချိန်ကောင်းတွေရှိခဲ့ကြပါတယ်။ဟိုတယ်ကိုရောက်တဲ့အခါကလေးတွေဟာအခန်းအတူတူနေရမယ်ဆိုတာသိရတော့စိတ်မလှုပ်ရှားကြပါဘူး။ David က Brady ကိုသူ့အခန်းပေးပြီးသူကတော့ရှေးဟောင်းအဆောင်မှာအိပ်မယ်လို့သဘောတူလိုက်ပါတယ်။ဘက်ကလည်းစုံတွဲအခန်းကိုသဘောမကျပြီးမဲ့အကောင်းမြင်စိတ်နဲ့နေဖို့ကြိုးစားခဲ့ပါတယ်။ ဝမ်းနည်းစရာကောင်းတာကမိသားစုဟာရေကစားကွင်းကိုသွားဖို့ကြိုးစားတဲ့အခါမတော်တဆမှုတစ်ခုဖြစ်ခဲ့လို့အဲ့ဒီနေ့အတွက်ပိတ်ထားတယ်ဆိုတာသိလိုက်ရပါတယ်။လျော်ကြီးအနေနဲ့ hot dog အတွက်ကူပုံတွေရခဲ့ပါတယ်။သူတို့ဟာဒေတာခန်စားသောက်ဆိုင်ကိုသွားပြီး Hatch ကသူ့အကိုနဲ့အတူတူရှိခဲ့တဲ့အမတ်တရနေ့တွေကိုတတိယနေပါတယ်။သူအတွေးတွေထဲမှာနစ်မြော့နေစဉ်အမနမထန် Sheriff Abel ကိုစိုက်ကြည့်မိပါတယ်။သူကစိတ်အနောက်အယပ်ဖြစ်သွားပြီးတတိပေးစကားပြောလိုက်ပါတယ်။အဲ့ဒီနောက်မိသားစုက game ဆိုင်ကိုသွားကြပါတယ်။ Hatch က Brady နဲ့ဆက်သွယ်ဖို့ကြိုးစားပေမဲ့ Brady ကသူ့ရဲ့ကိုကြီးကိုတာတွေကိုဆွေးနွေးဖို့မလိုလားပဲမိန်းကလေးတွေကိုဆွဲဆောင်ဖို့ပိုစိတ်ဝင်စားနေပါတယ်။သူဟာ game ဒီကနေလက်မှတ်အများကြီးရထားတာကြောင့်တချို့ကိုမိန်းကလေးတွေစီပေးလိုက်ပြီးကျန်တာတွေကိုသူ့ညီပါအတော်အယုတ်တစ်ခုနဲ့လဲလှယ်ခဲ့ပါတယ်။ Max လူခေါ်တဲ့ကောင်လေးတစ်ယောက်က Brady ဟာသူ့ရေးစားကိုခိုးဖို့ကြိုးစားနေတယ်လို့ထင်ပြီးတောင်းပန်ခိုင်းပေမဲ့ Brady ကငင်းဆိုပြီးသူ့ကိုစော်
စော်ကားလိုက်ပါတယ်။ဒါကြောင့် Max က Sammy ရဲ့အယုတ်ကိုယူပြီးဖျက်ဆီးပစ်လိုက်တဲ့အခါ Brady ကသူ့ကိုထိုးလိုက်ပါတယ်။ရန်ပွဲတစ်ခုဖြစ်လာပြီးလုံခြုံရေးအဆောင်ကကောင်လေးတွေကိုခွဲဖို့ပြေးလာခဲ့ပါတယ်။ Max က Brady ကိုထိခိုက်စေဖို့ရည်ရွယ်ပြီးဘောလုံးတစ်လုံးပစ်လိုက်ပေမဲ့ Hutch ကအချိန်မီဖမ်းလိုက်ပါတယ်။လုံခြုံရေးအဆောင်ကအကျင့်မကောင်းတဲ့ကလေးလေးကြောင့် Hutch ကိုအော်ဟစ်လိုက်ပြီးသူတို့နှစ်ယောက်စကားများကြပါတယ်။ဒါကြောင့်ဘတ်ကာကကြားဖြတ်ပြီးသူတို့ထွက်တော့မယ်လို့ကြေညာလိုက်ပါတယ်။ထွက်သွားတဲ့လမ်းမှာဆာမီကသူ့အယုတ်ရဲ့အပိုင်းအစောက်တွေကိုကောက်ယူနေချင်းအဆောင်ကသူမရဲ့ခေါင်းကိုရိုက်လိုက်ပါတယ်။ Hutch ကအယံဒေါသထွက်သွားပြီးမဲ့ထိန်းချုပ်ထားခဲ့ပါတယ်။အပြင်ကိုလှမ်းလိုက်တဲ့ခြေလမ်းအနှဲငယ်အကြာမှာတော့ Hutch ကသူ့ဖုန်းကိုမေ့ခဲ့တယ်လို့ပြောပြီးအတွင်းဘက်ကိုပြန်ဝင်သွားပါတယ်။သူဟာရှေ့တကားတွေကိုကန်ပြီးရိုက်ဆိုင်တဲ့အဆောင်ရဲ့မျက်နှာကိုလက်သီးနဲ့ထိုးလိုက်ပါတယ်။နောက်အဆောင်တစ်ယောက်ကကြားဝင်ဖို့ကြိုးစားတဲ့အခါ Hutch ကသူ့ကိုဂိမ်းဆက်တစ်ခုတည်းပစ်ထည့်လိုက်ပါတယ်။ဖောက်တီတစ်ယောက်ကသူ့ကိုစော်ကားပြီးဂိမ်းထဲကတူနဲ့ရိုက်ဖို့ကြိုးစားပေမဲ့ဂျိုးကအယမ်းတူနေပါတယ်။ Hutch ကဂိမ်းဆက်ထဲကညှက်ကိုတုံးပြီးသူ့ကိုရိုက်ချလိုက်ကဂိမ်းဆက်ဘေးမှာထားလိုက်ပါတယ်။ပြီးတော့တူနဲ့သူ့ကိုထိုးချိပစ်လိုက်ပါတယ်။ရိုက်ဆိုင်တဲ့အဆောင်ကထပ်လာတဲ့အခါ Hutch ကသူ့ကိုပင်ဘောဂိမ်းဆက်ပေါ်ပစ်ချပြီးဆမ်မီကိုလုတလို့မျိုးသူ့ကိုပါအနှဲငယ်ရိုက်လိုက်ပါတယ်။ဘတ်ကာကသူ့ကိုအော်ဟစ်မှတဲ့သူရက်တက်လိုက်ပါတယ်။ Brady နဲ့ Hutch ကိုဖမ်းဆီးလိုက်တဲ့အခါဘတ်ကာကသူတို့ဟာကိုယ်တိုင်ခိုခန်းကားကွယ်တာဖြစ်တယ်လို့ရဲအရာရှိတွေကိုငင်းခုန်ခဲ့ပါတယ်။ Hutch ကသူ့ညီမကိုအကြမ်းဖက်နည်းနဲ့ကာကွယ်ခဲ့တာကြောင့် Brady ကိုစူပူတဲ့အခါ Brady ကသူ့အဖေဟာလည်းအလားတူပဲဆိုပြီးထောက်ပြခဲ့ပါတယ်။ Brady ကသူ့အဖေတိုက်ခိုက်ကာကအညားမိုက်တယ်လို့ထင်ခဲ့ပေမဲ့ Hutch ကငင်းဆိုပြီးသူ့သားကသူ့ထပ်ပိုကောင်းတဲ့သူဖြစ်စေချင်တယ်လို့ပြောခဲ့ပါတယ်။ Hutch ကို Sheriff ရုံးကိုခေါ်သွားတဲ့အခါသူတို့စကားပြောတာရပ်သွားပါတယ်။အဲ့ဒီမှာ Hutch ကဒီမြို့ကိုအုပ်ချုပ်တဲ့ Massiavi ဝိုင်ရက်နဲ့တွေ့ဆုံခဲ့ပါတယ်။အများအားဖြင့်ခရီးသွားဧည့်သည်တွေကိုတခါလွတ်ပေးလိရှိပေမဲ့ Mass ကရန်ပွဲအတွင်းတန်ရာရခဲ့တာကြောင့်ဝိုင်ရက်ကအလွန်အမင်းဒေါသထွက်နေပါတယ်။ Hutch ကအဆောင်ကသူ့သမီးကိုဘာလုပ်ခဲ့တယ်ဆိုတာရှင်းပြပြီးဝိုင်ရက်ဆိုရင်ဘာလုပ်မလဲလို့မဲခဲ့ပါတယ်။ဒါကြောင့်ဝိုင်ရက်ကမိသားစုတစုလုံးကိုထွက်သွားခွင့်ပေးဖို့သဘောတူလိုက်ပါတယ်။ဒါပေမဲ့အေဘဲကတော့စိတ်မသက်မသာထိနေတဲ့ပြီးသူ့လူတွေကိုလျှို့ဝှက်စွာသူတို့ကိုရှင်းပစ်ဖို့အမိန့်ပေးခဲ့ပါတယ်။ဟိုတယ်တို့အပြန်ခရီးသည်တိတ်ဆိတ်ပြီးစိတ်အိုက်စရာကောင်းနေခဲ့ပါတယ်။သူတို့အခန်းထဲရောက်တဲ့အခါဘတ်ကာက Hutch လွတ်ခဲ့တဲ့အရာအတွက်စူပူပြီး Brady ဟာသူ့ကြောင့်အရန်ရန်လိုလာကြောင်းထောက်ပြလိုက်ပါတယ်။ Hutch ကအဖိုးအိတ်တစ်လုံးယူလာတာကိုဘတ်ကာကတတိထားမိပြီးအလူပစ္စည်းတွေဖွက်ထားတယ်လို့ထင်ခဲ့ပေမဲ့အိတ်ကိုဖွင့်လိုက်တဲ့အခါသူတို့ဆုံခဲ့တဲ့နေရာကဝိုင်ဘူလင်းကလုံးကိုတွေ့လိုက်ရပါတယ်။ဒါကြောင့်သူမကငိုရင်းသူ့တို့ဖတ်ပြီးတောင်းပန်ခဲ့ပါတယ်။သူတို့ဝိုင်းတောက်နေရင်ဘတ်ကာကသူတို့တွေ့ဆုံခဲ့တဲ့အချိန်ကတည်းက Hutch ကအန်တရရှိတဲ့လူတစ်ယောက်ဖြစ်ကြောင်းသူမထိခဲ့ကြောင်းဝန်ခံခဲ့ပါတယ်။နောက်တစ်နေ့မှာတော့ David ကရှေးဟောင်းအဆောင်မှာဆက်လက်အနားယူနေပြီးမိသားစုကတော့ပျော်ပွဲစားပန်းခံမှာအများကြီးပျော်ရွှင်ခဲ့ကြပါတယ်။ Hutch ကသူတို့ရဲ့ပုံတွေကိုရိုက်နေတဲ့ရဲတစ်ယောက်ကိုတတိထားမိပြီးစိတ်ပြတ်မခံစားရအောင်ဘာမှမပြောခဲ့ပါဘူး။နောက်ပိုင်းသူတို့ဟာရဲဘော်စင်ချန်ကိုတွားတဲ့အခါ Hutch ကရဲအရာရှိတစ်ယောက်နဲ့လူဆိုးတချို့လာနေတာကိုတတိထားမိပါတယ်။သူကမိသားစုကိုလှည့်စည်းခိုင်းလိုက်ပေမဲ့ဘိုင်းအောင်တဲ့ဖိုးတဲ့အကြောင်းပြချက်နဲ့အတူတူမပါဝင်ခဲ့ပါဘူး။အဲ့ဒီနောက် Hutch ကလူမပါတဲ့လေသစင်းပေါ်ကိုတက်လိုက်တဲ့အခါသူ့ကိုလူတွေကလိုက်လာကြပါတယ်။ဒါပေမဲ့ခရီးသွားဧည့်သည်တချို့လည်းလိုက်ပါလာခဲ့ပါတယ်။လေထွက်တီးနောက်လူဆိုးတွေကနောက်ပတ်မှာနေပြီး Hutch ကိုထွက်သွားဖို့လိုချင်ကြောင်းပြောပါတယ်။ Hutch ကသူတို့ကိုစိတ်အေးချဖို့ကြိုးစားပေမဲ့လူတစ်ယောက်ကသူ့ကိုတိုက်ဖို့ကြိုးစားတာကြောင့်သူကိုကာကွယ်လိုက်တဲ့အခါရန်ပွဲတစ်ခုဖြစ်ပွားခဲ့ပါတယ်။ရှေ့မှာရှိတဲ့ခရီးသွားကြီးကတော့နားချက်တွတ်ထားတာကြောင့်ဘာမှမသိလိုက်ပါဘူး။လူတစ်ယောက်က Hutch ရဲ့မျက်နှာကိုတတ်တူပါတစ်ခုပေါ်ရိုက်ထည့်လိုက်တာကြောင့်သူကအသက်ငယ်အင်ဂျီကိုယူပြီးလက်နက်တစ်ခုနဲ့ဒိုင်းအဖြစ်ပြန်လဲတိုက်ခိုက်ထွက်ပါတယ်။ရန်သူတစ်ယောက်ကသူ့ကိုဓာတ်နဲ့ထိုးဖို့ကြိုးစားတဲ့အခါ Hutch ကဓာတ်ရှိတဲ့လက်ကိုချိုးပြီးနောက်တစ်ယောက်ကိုလှေပေါ်ကနေပစ်ချလိုက်ပေနဲ့သူကအစွန်းကိုဆွဲကင်ထားနိုင်ခဲ့ပါတယ်။ပြိုင်ဘက်တစ်ယောက်ကတိုင်တလုံးနဲ့သူ့ကိုရိုက်ဖို့ကြိုးစားပေမဲ့ Hutch ကရှောင်လိုက်တာကြောင့်အဲ့ဒီရဲအရာရှိကိုပဲထိသွားခဲ့ပါတယ်။အဲ့ဒီနောက် Hutch ကအဲ့ဒီရဲအရာရှိကိုအသက်ငယ်ကွဲနဲ့ထောင်ထုတ်စင်ကသူ့မျက်နှာကိုထပ်ခါတလေလဲလက်သီးနဲ့ထိုးခဲ့ပါတယ်။အစွန်းမှာရှိတဲ့လူကပြန်တက်ဖို့ကြိုးစားတဲ့အခါ Hutch ကသူ့ကိုတိုင်နဲ့ရိုက်ပြီးရဲထဲကိုပစ်ချလိုက်ပါတယ်။နောက်လူတစ်ယောက်ကသူ့ကိုလက်ပင်ညှစ်ဖို့ကြိုးစားတာကြောင့်ပုလင်းတစ်လုံးကိုသူ့ခေါင်းပေါ်ရိုက်ခွဲလိုက်ပါတယ်။ရဲအရာရှိကသူ့နောက်ကိုလိုက်လာပြီး Hutch ကသူ့ကိုစိတ်အေးထားဖို့ကြိုးစားပေမဲ့ရဲအရာရှိကသူ့ရဲ့လက်တန်းကိုဖျက်လိုက်ပါတယ်။လက်တန်းလေးဟာရဲထဲကျသွားပြီးငါးတကောင်ကချက်ချင်းစားပစ်လိုက်ပါတယ်။ Hutch အာယုံပြက်နေချိန်မှာလူတစ်ယောက်ကသူ့ကိုလက်သီးနဲ့ထိုးလိုက်ကကြောင့်သူလည်းရဲ
ရေထဲကျသွားခဲ့ပါတယ်။အဲဒီနောက်လူဆိုးတွေကရဲအရာရှိကိုအော်ဟစ်ခိုက်ပြီးရိုးရိုးခရီးသွားဧည့်သည်တွေကိုတောက်အောင်လုပ်ဖို့ပဲအချက်ကြီးမှုရထားပေမဲ့ Hash ကလေ့ကျင့်ထားတဲ့သူဖြစ်ကြောင်းပြောခဲ့ပါတယ်။အဲဒီအချိန်မှာ Hash ကလေပေါ်ကိုပြန်တက်လာပြီးအယံဒေါသထွက်နေလာကြောင်းသူနောက်ထပ်ထိုင်းထားနိုင်မှာမဟုတ်တော့ပါဘူး။ ပထမဆုံးအနေနဲ့သူကအဲ့ဒီရဲအရာရှိကိုဖမ်းပြီးသူ့ခေါင်းကိုမျက်နှာကျက်နဲ့ရိုက်လိုက်ပါတယ်။နောက်ပြီးတော့ဘယ်ရုပ်ထုတစ်ခုကိုချိုးပြီးခေါင်းကိုလက်နဲ့အဖြစ်အသုံးပြုခဲ့ပါတယ်။ရန်သူတယောက်ကသူ့ကိုဓာညစ်ထိုးဖို့ကြိုးစားတဲ့အခါ Hatch ကသူ့လက်ကိုချိုးပစ်လိုက်ပါတယ်။ကြောက်ဆူးကိုတွေ့တဲ့အခါသူကလူတယောက်ရဲ့နောက်ကျောကိုထိုးသွင်းပြီးသူ့ကိုရေချပစ်ချို့ဖို့ကြောက်ဆူးစနစ်ကိုဖွင့်လိုက်ပါတယ်။နောက်ဆုံးအနေနဲ့သူကအားလက်ရက်မှရှိနေတယ်လို့ပြောရင်းရဲအရာရှိရဲ့မျက်နှာကိုထပ်ခါတလဲလဲလက်သီးညက်ထိုးလိုက်ပါတယ်။နောက်ပိုင်းမှာ Hatch ကသူ့မွေးစားအကို Harry ကိုဖုံးခိုပြီး Plamberley ဟာသူမမိတလောက်မီရေးမီကူလို့ပြောလိုက်ပါတယ်။ Harry ကအဲ့ဒီနေရာဟာရှင်းဟောင်းကုံတွေရဲ့လမ်းကြောင်းတစ်ခုဖြစ်ကြောင်းနဲ့သူတို့ရဲ့ဖခင်ဟာအားလက်ရဲ့အတွက်မဟုတ်ပဲ mission တစ်ခုအတွက်အဲ့ဒီနေရာကိုခေါ်သွားခဲ့တာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။အဲ့ဒီကရဲဒီအားလုံးဟာအကျင့်ပြတ်ချက်စားနေပြီးရာဇဝတ်အဖွဲ့အစည်းနဲ့လက်တွေ့လုံးနေကြတာဖြစ်ပါတယ်။နောက်ထပ် Hatch က Barbara ကိုဖုံးခေါ်တဲ့အခါ Plamberville ဟာတရားမဝင်ကုန်သွယ်မှုမျိုးစုံအသက်နောက်ဖေးလန်ဖက်ကြောင်းအတည်ပြုခဲ့ပါတယ်။ရာဇဝတ်ဂိုင်းခေါင်းဆောင်ကတော့ Landina လူခေါ်တဲ့အမျိုးသမီးတစ်ယောက်ဖြစ်ပါတယ်။သူမဟာအလွန်အမင်းအန်တရရှိလာကြောင်း Barbara က Hatch ကိုအခြေအနေကိုပိုဆုံးမသွားအောင်နေဖို့အကြံပေးခဲ့ပါတယ်။တစ်ချိန်တည်းမှာ Wyatt နဲ့ Abel တို့ဟာတရားမဝင်ကုန်ပစ္စည်းတချို့ကိုပို့ဆောင်ဖို့ပြင်ဆင်နေကြပါတယ်။တိတ်တာတလုံးမှာမိမိတ်တုံလည်းမျက်နှာဗန်တစ်ခုပါရှိပြီးအဲ့ဒါက Landina ကိုဒုက္ခပေးဖို့ Wyatt ရဲ့အစီအစဉ်ဖြစ်ပါတယ်။ Wyatt ထွက်သွားပြီးနောက် Abel ကသူ့လူလေးစီကဖုံးဝင်လာပြီး Hatch ကခရီးသွားရိုးမဟုတ်ကြောင်းပြောလိုက်ပါတယ်။ကာစီနိုတစ်ခုမှာတော့ Landina ကဖောက်တဲ့တယောက်နဲ့ဖဲကစားဟန်ဆောင်နေပေမဲ့ရုတ်တရက်သူ့လက်ကိုဓာတ်နဲ့ထိုးလိုက်ပါတယ်။အဲ့ဒီနောက်သူမဟာဖဲဝေသူရဲ့လက်ဘင်းကိုလှိဖက်လိုက်ပြီးဓာတ်နဲ့ဖောက်တဲ့ရဲ့မြလုံးကိုထိုးကနားကိုစစ်ဆေးပါတယ်။အဲ့ဒီလိုမှလင်းလည်နိုင်ဖို့ကူညီပေးတဲ့နားချက်တစ်ခုရှိနေခဲ့တာကြောင့် Landina ကဒီလောက်တော့တာထွက်နေတာပါ။ဖောက်တဲ့ရဲ့အပေါင်းအပါတွေတော့ထွက်ပြေးဖို့ကြိုးစားပေမဲ့ Landina ရဲ့လူယုံအမျိုးသမီးကချက်ချင်းဖယ်ရှားပြလိုက်ပါတယ်။အဲ့ဒီနောက် Landina ကအဆောင်တွေကိုတက်တဲ့တယောက်မှမချန်ထားပဲအားလုံးကိုမီးရှို့ဖို့ပြောလိုက်ပါတယ်။ဒါကြောင့်သူတို့ဟာအခန်းထဲကလူတိုင်းကိုတပ်ဖို့တင်နှက်ဖွင့်ပြထည့်ကြပါတယ်။ပြီးနောက် Landina ကဝိုင်ရက်ကိုဖုံးခေါ်တဲ့အခါဒီနေ့ပို့ဆောင်မဲ့ကုန်ပစ္စည်းကသူ့အဖေရဲ့အကျွဲတွေအပိသက်ပေးချေလိုက်တာကြောင့်နောက်ဆုံးအကြိမ်ဖြစ်လိုက်မယ်လို့ဝိုင်ရက်ကတတိပေးထဲပါတယ်။ဒါပေမဲ့ Landina ကသူ့အကျွဲတွေဘယ်တော့မှမပြီးဆုံးနိုင်ကြောင်းနဲ့သူ့အဖေဟာအာယုံပြတ်သွားတာကြောင့်တေဆုံးသွားတာထက်ကြောင်းပြလိုက်ပါတယ်။ပြီးတော့သူမက Abel ကိုဖုံးခေါ်ပြီးဝိုင်ရက်ဘသူ့အတွက်အလုလုနေလဲဆိုတာတတိပေးဖို့ပြောခဲ့ပါတယ်။ပန်းချာမှာတော့ Sammy ဟာချစ်စရာကောင်းတဲ့ဝမ်ပုလွယ်တကောင်အပါဝင်တော်ရိုင်းတရိတ်ဆန်တွေကိုမြင်ရတော့စိတ်လှုပ်ရှားခဲ့ပါတယ်။ဒါပေမဲ့အဲ့ဒီတရိတ်ဆန်ထိန်တင်သူကအញ្ញိုင်းရိုင်းတာကြောင့်မိသားစုကဆက်သွားခဲ့ကြပါတယ်။သူတို့ Hatch နဲ့ပြန်ဆောင်ခြင်းပေမဲ့ရှာမတွေ့တာကြောင့်ဟိုတယ်ကိုပြန်လာခဲ့ကြပါတယ်။တယောက်ယောက်ကတကားကိုပြင်းပြင်းထန်ထန်ခောက်တဲ့အခါသူတို့စိတ်လှုပ်ရှားသွားပေမဲ့ညစာယူလာတဲ့ David ထစ်နေပြီး Hatch နှောင်းကြနေတယ်လို့ပြောလိုက်ပါတယ်။တစ်ချိန်တည်းမှာ Abel က Mask ကိုပြန်ပေးဆွဲပြီးသူ့ကို Landina စီပို့မဲ့အစီအစဉ်ကိုသူ့လွယ်နဲ့ဆွေးနွေးနေခဲ့ပါတယ်။အဲ့ဒီအချိန်မှာ Hatch ကပိတ်ဆန်ပုံပေါ်ကိုတက်စီလောင်းပြီးရောက်လာပါတယ်။သူကမီးချစ်ကိုထုတ်ယူကသူ့နောက်ကဘူးတဲ့ဘက်ကိုညွှန်ပြပြီးဒီအခန်းတစ်ခုလုံးကိုပောက်ကွဲစေနိုင်ကြောင်းနဲ့ Landina ကသူ့ရဲ့ complice တွေပျက်စီးသွားရင်အရန်စိတ်ဆိုးလိမ့်မယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့ Abel ကသူ့မိသားစုကိုနောက်ထပ်မနှောက်ယှက်ဘူးဆိုရင်သူမလုပ်ဘူးလို့ပြောခဲ့ပါတယ်။ Abel ဒေါသထွက်နေပေမဲ့အန်တီရဲ့ကိုမလိုချင်တတ်ကြောင့်သဘောတူလိုက်ပါတယ်။ Hatch ထွက်ခွာတော့မဲ့အချိန်မှာ Mask ကခါးပန်ထဲကနေလှိမ့်ထွက်လာပြီးအကူကြီးတောင်းခဲ့ပါတယ်။ Hatch ကတိတ်ဆိတ်စွာနေပြီးသူ့ကားထဲကိုဝင်ဖို့အဆောက်အုံကနေထွက်ခွာသွားခဲ့ပါတယ်။သူဟာနှစ်လမ်းတောင်မောင်းရတဲ့အခါပြန်လက်သွားခဲ့ပါတယ်။ပြင်းထန်တဲ့ရံပွဲတစ်ခုချက်ချင်းစတင်ခဲ့ပြီးလူတချို့ထပ်ပြေးသွားခဲ့ပါတယ်။ Hatch ကတင်တဲ့တလက်ကိုခိုးယူပြီးတင်တဲ့ပစ်ချင်တဲ့လက်ချင်းရင်တိုက်ခိုက်ခြင်းနှစ်ခုလုံးနဲ့အဖွဲ့ကိုတိုက်ခိုက်ခဲ့ပါတယ်။လူတယောက်ကိုခါးပန်ရပ်ပြတင်းပေါက်ကိုပစ်ထည့်လိုက်တာကြောင့် Mask ကိုထိတ်လန့်သွားစေခဲ့ပါတယ်။လူဆိုးတလောက်က Hatch ကိုဖမ်းပြီးသူ့ကိုလက်စစ်လွှားတစ်ခုပေါ်တွန်းတင်ဖို့ကြိုးစားပေမဲ့ Hatch ကအဲ့ဒီလူရဲ့ခေါင်းကိုအရင်တိုက်ရိုက်လွှားထဲကိုထည့်လိုက်ပါတယ်။အဲ့ဒီနောက် Hatch က Mask ကိုလွတ်ပေးပြီးသူတို့ထပ်သွားဖို့ကြိုးစားကြပါတယ်။ Abel ကတင်တဲ့ဖွင့်ပြပေမဲ့သူ့မှာရှိတဲ့တစ်ထက်တည်းသောတင်နတ်ဟာပစ်ခတ်မှုလွဲချော်ဖဲပါတယ်။ Hatch ကသူ့ကိုနှုတ်ဆုပ်စေဖို့မိခွက်တစ်ခုကိုပစ်ခတ်လိုက်ပေမဲ့မီးပွားနေဟာပိတ်ဆံပုံပေါ်ကျသွားပြီးတက်စီကိုချက်ချင်းမီးလောင်သွားစေခဲ့ပါတယ်။ Mask နဲ့ Hatch တုံးအဆောက်အုံထဲကနေပြေးထွက်သွားကြပြီးမီးတောက်တီဟာလင်းမြန်စွာပြန့်နှံ့ကဘူးဒီကိုထိမိပြီးကြီးမားတဲ့ပောက်ကွဲမှုတစ်ခုကိုဖြစ်စေခဲ့ပါတယ်။ မကြမီလန်ဒီနာကဒီဖိရက်ကိုသိရှိသွားပြီးလုံခြုံရေးကင်မရာတွေမှာဟက်ချစ်မျက်နှာကိုတွေ့လိုက်ရတာတယ်။သူမရဲ့အဖွဲကသူ့ကိုခြေတာခံပြီးဟိုတယ်မှာသူ့မိသားစုကိုရှာတွေ့ခဲ့ပါတယ်။အေဘယ်ကသူမကိုတတိပေးဖို့ဖုန်းခေါ်ဖို့ကြိုးစားပေမဲ့လန်ဒီနာကသူ့ကိုပုံကြီးချက်ပြိုးတဲ့အယူတိလောက်လိုပဲထင်နေခဲ့ပါတယ်။နောက်ပိုင်းအဆောင်မှာတော့ဟက်ချ်ကသူ့မိသားစုနဲ့ပြင်ဆုံခဲ့ပါတယ်။မက်စကတွေ့တဲ့အခါဘရေဒီကတင်မထားပေမဲ့ကောင်လေးတွေလက်ဆွဲနှုတ်ဆက်ခဲ့ကြပါတယ်။ဟက်ချ်ကသူတို့ရဲ့အားလက်ရက်အတွင်းအလို့မလို့
လို့ဖူးလူကတိပေးခဲ့ပြီးမဲ့နောက်ထပ်မစ်ရှင်တစ်ခုအတွန့်ထပ်ခွာတော့မေဆိုလာတီးလိုက်တဲ့အခါဘက်ကာကငိုခဲ့ပါတယ်။ဟက်ချ်ကဒါဟာရည်ရွယ်ချက်ရှိလုပ်တာမဟုတ်ကြောင်းရှင်းပြပြီးသူ့အလုပ်ကိုထိန်းချုပ်လို့မရကြောင်းဝန်ခံကဘက်ကာကိုခလေးတွေညအတူထပ်ခွာဖို့ပြောခဲ့ပါတယ်။ဒါပေမဲ့သူမကငင်းဆန်ပြီးဒီအရာကိုဖြေရှင်းဖို့ပြောခဲ့ပါတယ်။အဲ့ဒီနောက်ဟက်ချ်ကဝိုင်းရက်ကိုတွားတွေ့တဲ့အခါဝိုင်းရက်ကချက်ချင်းသူ့ကိုတိုက်ခိုက်ခဲ့ပါတယ်။ဟက်ချ်ကသူမတ်ကိုကဲတင်ခဲ့ကြောင်းရှင်းပြဖို့ကြိုးစားနေရင်ထိုးနှက်မှုတိုင်းကိုရှောင်တိုင်းနေခဲ့ပါတယ်။ဒါပေမဲ့ဝိုင်းရက်ကသူ့ကိုချန်စီယိုတစ်ခုနဲ့ဖမ်းလိုက်ပါတယ်။ဟက်ချ်ကသူ့ကိုလက်သေးနဲ့ထိုးပြီးနောက်ဆုံးမှာတော့သူ့ကိုစိတ်အေးအောင်လုပ်ကအားလုံးကိုရှင်းပြခဲ့ပါတယ်။အဲ့ဒီနောက်ဝိုင်းရက်ကဟက်ချ်ကိုကျေးဇူးတင်ဖို့အဖျော်ယမကတစ်ခုမျှဝေပြီးလန်ဒီနာကသူ့အဖေကိုတတ်ခဲ့ကြောင်းပြောပြခဲ့ပါတယ်။သူဟာရာဇဝတ်မှုလုပ်ငန်းမှာအကျွေးကိုဆက်ခံရပေမဲ့သူ့သားကိုမလိုချင်ပါဘူး။အရေးအကြီးဆုံးကတော့မက်စ်ကိုဒီအထဲမှာရောနှောမသွားစေချင်ပါဘူး။လန်ဒီနာကလက်စားချေဖို့အတွက်အဖွဲ့တစ်ခုလုံးကိုစုစည်းနေပြီးဖြစ်တာကြောင့်သူတို့အစီအစဉ်တစ်ခုလိုအပ်ပါပြီ။ဝိုင်းရက်ကသူမှရှိတဲ့လက်နက်တွေအားလုံးကိုဟက်ချ်ကိုပေးလိုက်ပြီးတိုက်ပွဲမီအထစ်အသုံးပြုဖို့ရေကစားပန်းချန်ကိုအဲ့ဒီနေ့အတွက်ပိတ်ထားဖို့သဘောတူခဲ့ပါလေ။ဟယ်ရီနဲ့ဒေးဗစ်တို့ဟာပန်းချန်တဝါလုံးကဂိမ်းတွေပုံမှာထောင်ချောက်တွေထောင်ဖောက်ကူညီပေးဖို့မကြမီရောက်လာပြီးဟက်ချ်ကဝန်ဘလီကိုလောင်းအိမ်ထဲကနေလွတ်ပေးခဲ့ပါတယ်။သူတို့ပြီးစီးတဲ့အခါဟက်ချ်ကဘရေဒီဟာသူ့လိုဖြစ်လာမှာကိုစိုးရိမ်ကြောင်းပြောခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့သူနဲ့ဟယ်ရီဟာသူတို့ဖခင်ရဲ့အလုပ်ကြောင့်ထိခိုက်ခဲ့ကြတာသိတာပါတယ်။ဒါပေမဲ့ဒေးဗစ်ကသူတို့ဟာသူ့ချက်ဖို့ကောင်းတဲ့သူလေးဖြစ်နေကြပြီလို့ပြောခဲ့ပါတယ်။အဆောင်မှာတော့ဘတ်ကာကဒေးဗစ်ဟာမြားတင်နက်ကိုထားခဲ့တာကိုတတိထားမိပြီးခလေးလေးကိုလမ်းလျှောက်ဖို့သွားမယ်လို့ပြောခဲ့ပါတယ်။ညနေပိုင်းမှာတော့လန်ဒီနာနဲ့သူမရဲ့အဖွဲ့ပန်းချန်ကိုရောက်လာခဲ့ပါတယ်။သူတို့အပြင်မှာစောင့်နေပြီးအေဘယ်ကဟတ်ချ်နဲ့ဝိုင်းရက်ကိုလက်နက်ချခိုင်းဖို့ချန်ကပ်ခဲ့ပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ကတိုက်ခိုက်ဖို့ပဲလိုလားခဲ့ကြပါတယ်။အေဘယ်ကသူ့ရှုံးနေကြောင်ပြသဖို့အမှုအရာလုပ်ပြီးကားစီပြောင်းဖို့စ조사ပေမဲ့လန်ဒီနာကသူ့လူတွေကိုသူ့ကိုဖြစ်တတ်ဖို့အမိန့်ပေးခဲ့ပါတယ်။ဟတ်ချ်နဲ့ဝိုင်းရက်တို့ပုံဖို့ပြေးသွားတဲ့အခါအဖွဲ့ကပန်းချန်ထဲကိုဝင်လာခဲ့ပါတယ်။ဝိုင်းရက်ကပထမဆုံးထောင်ချောက်ကိုအသက်သွင်းဖို့ဂိမ်းတစ်ခုပေါ်ကသူ့ကိုအသုံးပြုတဲ့အခါမြေကြီးထဲမှာဝှက်ထားတဲ့မိုင်းတွေဟာလူတွေရဲ့ခြေအောက်မှာပောက်ကွဲခဲ့ပါတယ်။ဟက်ချ်ကဂိမ်းတစ်ခုပေါ်မှာတက်စီဟန်ဆောင်ပြီးအယုတ်တစ်ခုကိုလိုက်ခိုင်းကလိုက်လာသူတွေကိုလှည့်စားခဲ့ပါတယ်။အဲ့ဒီနောက်သူကဆက်တို့ဖွင့်လိုက်တဲ့အခါရွှေ့လျားနေတဲ့အခန်းကတိုက်ခိုက်သူတွေကိုချက်ချင်းဖယ်ရှားပစ်လိုက်ပါတယ်။နောက်ထပ်ဟက်ချ်ကနောက်ထပ်လူအနှဲငယ်ကိုတပ်ပစ်ဖို့အထက်ထပ်လာပြီးမပစ်ခတ်ခဲမှအာယုံပြန်လွင့်စေဖို့ကာနီဗယ်ဆိုင်ဒီမှာဝှက်ထားတဲ့ပုံတချို့ကိုဖောက်ခွဲခဲ့ပါတယ်။ဟက်ချ်ရဲ့ကြီးစံဒီကုံသွားတဲ့အခါသူ့မဲအိမ်ထဲမှာပုံအောင်ခဲ့ပါတယ်။လူတွေကသူ့ကိုလိုက်လာပြီးတင်းနက်ဖွင့်ပစ်နေပြီးမြဲဟက်ချ်ရဲ့ပုံရိပ်ကြောင့်မန်ဒီကိုပဲချိုးနေကြပါတယ်။ရုတ်တရက်မန်တခုပွင့်လာပြီးမချာမီပောက်ကွဲမဲ့ပုံတစ်လုံးကိုဖော်ပြခဲ့ပါတယ်။အဲ့ဒီပောက်ကွဲမှုကသူတို့အားလုံးကိုဖယ်ရှားပစ်ခဲ့ပါတယ်။ဟက်ချ်ကနောက်ထပ်ထောင်ထုတ်တစ်ခုစီရောက်ဖို့ကြိုးစားနေစမှာပြိုင်ဘက်တစ်ယောက်ကသူ့ကိုအန်အားတင်စေဖို့ဆိုင်ခန်းတစ်ခုနောက်မှာပုံလေခဲ့ပါတယ်။ဒါပေမဲ့ဝန်ဘူလေကသူ့ကိုမြင်လိုက်ပြီးအိုလိုက်တဲ့အခါဟက်ချ်ကအရင်တိုက်ခိုက်ပြီးအဲ့ဒီလူကိုတတ်လိုက်ပါတယ်။တစ်ချိန်တည်းမှာဝိုင်းရက်ကဘောလုံးသွင်းကိုဖျက်ကျော်ပြီးသူ့ရန်သူတွေလိုက်ဖို့ကြိုးစားတဲ့အခါခြေထောက်အောက်မှာရှိတဲ့မြေမြုပ်မိုင်းတွေကိုနင်းမိပြီးချက်ချင်းသေဆုံးသွားကြပါတယ်။အဲ့ဒီနောက်ဝိုင်းရက်ကနောက်နေရာတစ်ခုစီပြေးသွားပြီးလူဆိုးတစ်ယောက်ကသူ့ခြေထောက်ကိုတင်နတ်နဲ့ပစ်ခဲ့ပါတယ်။သူကနံရံတစ်ခုနောက်မှာပုံရိပ်ထဲပြီးလူတွေကသူ့နောက်ကိုလိုက်ဖို့ကြိုးစားတဲ့အခါဓာတ်သွားတွေပါတဲ့လိုင်းစည်းပုတ်တွေကိုထွက်လာစေတဲ့ထောင်ခေါက်တစ်ခုကိုအသက်သွင်းပြီးသူ့လို့ကိုတပ်ပစ်လိုက်ပါတယ်။ဟက်ချ်ကရန်သူတွေကိုတင်နတ်နဲ့ပစ်ထညံနောက်ထပ်ဆွဲဆောင်မှုတစ်ခုရဲ့ထိပ်ကိုရောက်ရှိခဲ့ပါတယ်။အဲ့ဒီနောက်သူကရေလျောစီလန်းထဲကနေထွက်ပြေးခဲ့ပါတယ်။လူတယောက်ကသူ့ကိုချက်ချင်းလိုက်လာကြောင်းသူအဆုံးကိုမရောက်ခင်ခုန်ထွက်လိုက်ပြီးအဲ့ဒီလူကိုတတ်ဖို့စုတချို့ကိုထုတ်လွှတ်ခဲ့ပါတယ်။အဖွဲ့ကပန်းချန်ရဲ့နောက်ဘက်ချမ်းကိုရောက်လာတဲ့အခါဒေးဗစ်ကကာကွယ်မှုပေးဖို့အတွက်စက်တင်နဲ့ပစ်ခတ်လိုက်ပါတယ်။ဟက်ချ်ကလည်းဆက်လက်ပစ်ခတ်နေပြီးရန်ဖွဲ့အထွန်းသူ့လက်မောင်းတန်ရာရခဲ့ပါတယ်။အဆောင်မှာတော့ဒုတိယအဖွဲ့ကမိသားစုကိုတတ်ဖို့ပြင်ဆင်နေခဲ့ပါတယ်။ဒါပေမဲ့ဟယ်ရီကတော့အရိပ်တွေထဲမှာခိုးဝင်ပြီးသူ့ဓာတ်နဲ့တယောက်ပြီးတယောက်တပ်ဖြတ်နေခဲ့ပါတယ်။နောက်ဆုံးမှသူကမျက်ညံဆန်ဆန်လူအနှင်းငယ်ကိုရှင်းပစ်ဖို့ထောက်လာခဲ့ပါတယ်။အဖွဲ့ခေါင်းဆောင်မဲကြံတော့တာကြောင့်ဟယ်ရီကသူ့ကိုပြင်းထန်တဲ့ဓာချင်းရင်တိုက်ကွဲနဲ့တိုက်ခိုက်ခဲ့ပါတယ်။အစားပိုင်းမှာတော့သူတို့ဟာကျွမ်းကျင်မှုအတူတူရှိပုံရပေမဲ့မကြခင်မှာပဲဟယ်ရီကသူ့ကိုအနိုင်ယူပြီးသူ့ဓာတ်ကိုချိုးပစ်လိုက်ပါတယ်။အဲ့ဒီလူကတနက်တက်လက်ကိုထုတ်လိုက်တဲ့အခါဟယ်ရီကသူ့ကိုပါလှိဖြက်ပြီးသူ့ခေါင်းကိုတဝက်စီခွဲလိုက်ပါတယ်။လူဆိုးတယောက်ကအဆောင်သေးကိုဝင်လာနိုင်ခဲ့ပြီးမက်စ်နဲ့ဆမ်မီကိုပြတ်ထိုးပြင်ဆင်နေချိန်မှာဘရေဒီကသူ့နောက်ကျောပေါ်ကိုခုန်ချလိုက်ပါတယ်။အနှဲငယ်ရုန်းကန်ပြီးနောက်ဘရေဒီကအဲ့ဒီလူကိုလဲပင်ညစ်ပြီးတတိလစ်သွားအောင်လှုပ်လိုက်ပါတယ်။ဟယ်ရီဝင်လာတဲ့အခါဟက်စ်ကဂုံယူလိမ့်မယ်လို့ပြောခဲ့ပါတယ်။ပန်းချန်သေးကိုပြန်ရောက်တဲ့အခါဟက်စ်ကလန်ဒီနာကိုတွေ့လိုက်ရပြီးသူမကသူ့ရဲ့လူယုံအမျိုးသမီးကိုသူ့နောက်ကိုလှုပ်လိုက်ပါတယ်။
ပြင်းထန်တဲ့ရန်ပွဲအသစ်တစ်ခုစတင်ခဲ့ပြီးသူတို့နှစ်ယောက်က Hess ကိုဖမ်းဖို့အနိုင်ယူနိုင်ခဲ့ကြပါတယ်။သူတို့ကသူ့ကိုဖမ်းထားတဲ့အခါလန်ဒီနာကသူမရဲ့ဓာတ်ကိုအသုံးပြုပြီးသူ့မျက်နှာကိုထက်ခါထလဲလဲဓာတ်နဲ့ထိုးခဲ့ပါတယ်။သူ့ကိုမိနစ်အတော်ကြာအောင်ဆိုကားပြီးနောက်သူ့အဆောင်တွေကိုသူ့ကိုသတ်ဖို့အမိန့်ပေးခဲ့ပါတယ်။ရုတ်တရက်ဝိုင်းရက်ကအနီးအနားမှာပေါ်လာပြီးအမျိုးသမီးနှစ်ယောက်လုံးရဲ့ခေါင်းကိုပစ်လိုက်ပါတယ်။ဒါကြောင့်လန်ဒီနာကသူမရဲ့ဓာတ်ကိုသူ့ရင်ဘတ်ကိုပစ်လိုက်ပါတယ်။အဲ့ဒီနောက်လန်ဒီနာက Hasbro ကိုထိုင်ပြီးသူ့ကိုတတ်ဖို့နောက်ထပ်ဓာတ်တစ်လက်ကိုထုတ်လိုက်ပါတယ်။အဲ့ဒီအချိန်မှာမြားတစင်းကသူမရဲ့ဖခုံးကိုထိပြီးနောက်ဘက်ကိုလဲကျသွားခဲ့ပါတယ်။အဲ့ဒါကဘက်ကဟောင်းအကူအညီပေးဖို့ရောက်လာခဲ့တာဖြစ်ပါတယ်။ဒါကြောင့်လန်ဒီနာကသူမရဲ့ဓာတ်ကိုဘက်ကစီပစ်လိုက်ပါတယ်။ဘက်ကဓာတ်ကိုတောင်းစီပေးမဲ့နောက်ထပ်မြားတစ်ခုကိုပစ်လိုက်ပြီးလန်ဒီနာရဲ့မျက်လုံးကိုထိုးလိုက်ပါတယ်။ကျန်တဲ့ရာဇဝတ်အဖွဲ့ဟာသူတို့ပတ်လည်ကိုဝိုင်းလိုက်ကြတဲ့အခါဒေးဗစ်ကသတိပေးလိုက်ပါတယ်။ဒါကြောင့်ဝိုင်းရန်တဲ့ Heston စုံတွဲဟာပန်းချန်ထဲကဘုံတွေအားလုံးတစ်ချိန်တည်းပောက်ကွဲမှုမထစ်ခင်ရေကန်ထဲကိုခုန်ဆင်းလိုက်ကြပါတယ်။မီးရှူမီးပန်းတွေကောင်းကင်ကိုလင်းထိန်စေတဲ့အခါစုံတွဲကရေအောက်မှာနမ်းရှိုက်ခဲကြပါတယ်။လက်ရှိမှာတော့ FBI က Hess ဘက်ကညဝင်ပလွေကိုဆက်လက်စစ်ဆေးနေခဲ့ပါတယ်။အဲ့ဒီအချိန်မှာ agent တွေကဖုံးခိုဆိုမှုတစ်ခုကိုလက်ခံရရှိပြီးစုံတွဲကိုထွတ်ပေးခဲ့ကြပါတယ်။နောက်ပိုင်းမှာအိမ်မှာတော့မိသားစုတစ်စုလုံးဟာသူတို့ရဲ့အားလျက်ပုံတွေကိုပျော်ပျော်ရွှင်ရွှင်ကြည့်ရှုနေကြပါတယ်။ဤကဲ့သို့သောဗီဒီယိုများကိုကြည့်ရှုနိုင်ရန် subscribe လုပ်ပြီး notification ဖွင့်ထားပါကြည့်ရှုပေးတဲ့အထက်ကျေးဇူးအထူးတင်ပါတယ်